ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Projects ကနေကြိုဆိုပါရခင်ဗျာခုဒီနေ့ကကျွန်တော်မျှဝေခဲ့တဲ့ဒီ Solar Charge Controller လေးပေါ့နော်ဒီ Solar Battery အသင်းစက်လေးကိုကျွန်တော်တတ်နိုင်သမျှတော့ဒီနားလဲအောင်တော့ရှင်းပြခဲ့ပါတယ်ဒါပေမဲ့တချို့တငယ်ချင်းမိတ်ဆွေတွေကဒီ circuit လေးပါပြန်ပြီးတော့ဆွဲပြီးတော့မျှဝေပေးပါအောင်ဆိုလို့ကျွန်တော်ဒီသူ့ရဲ့ဒီရှေ့ရဲ့အရင်ကတောင်းဆိုထားတာလေးလည်းအများကြီးရှိပါသေးတယ်เนาะဒါလေးကကျွန်တော်ကဒီပြီးခဲ့တဲ့နေ့ကဒီ check controller လေးနဲ့ Z type လေးဖြတ်သွားအောင်လို့ပေါ့เนาะအဲဒါကြောင့်မို့ဒါလေးကိုအရင်မျှဝေပေးမှာဖြစ်ပါတယ်ဒီနေ့เนาะဒီ DIY solar check controller circuit ဆွဲတဲ့အပိုင်းလေးပေါ့เนาะအဲဒါလေးကိုကျွန်တော်ဒီ circuit ဆွဲတဲ့အပိုင်းလေးကိုပြန်လည်ပြီးတော့เนาะအသေးစိတ်မျှဝေပြောကြားပေးတော့မှာဖြစ်ပါတယ်ဗျာเนาะရှေ့ရဟာတွေလည်းကျွန်တော်ဒါလေးတွေပြီးရင်နောက်တစ်ပတ်ဒီမှာကျွန်တော်ဇက်တိုက်เนาะမျှဝေပေးသွားပါမယ်เนาะကဲအရင်ဆုံးဒီ solar check controller circuit လေးဆွဲဖို့เนาะအဲဆိုဒီမှာ solar panel ပေါ့ဗျာ solar panel လိုမယ်နောက်တစ်ခါ50 kilo ohm ပေါ့เนาะ potential meter လေးတစ်လုံးလိုမယ်နောက်တစ်ခါ MOSFET ပေါ့เนาะ IRS 443လုံးလိုပါမယ်နောက်တစ်ခါဒီ 10A10 diode လေးတစ်လုံးလိုမှာပါပြီးရင်ကျွန်တော်တို့ fuse ပေါ့ဗျာเนาะအထွက်ဘက်မှာ fuse လေးတစ်လုံးခံပါမယ်ဒါ battery ကတော့ကျွန်တော်တို့မိမိတို့အိမ်မှာရှိတဲ့ battery ကိုဒါ solar နဲ့เนาะအားသွင်းလို့ရမှာဖြစ်ပါတယ်ဗျာเนาะကဲအရင်ဆုံးကျွန်တော်ဒီ circuit လေးဆွဲဖို့ဒါအရင်ဆုံးနေရာချထားလိုက်ပါမယ်เนาะအရင်ဆုံးဒီဆက်မဲ့အပိုင်းလေးကတော့ကျွန်တော်တို့ဒီ solar ကထွက်လာမဲ့အပိုင်းကိုကျွန်တော်အရင်ဆက်ပါမယ်เนาะ solar ကဒီမှာအပေါင်းကတော့အနီရောင်ပေါ့ဗျာအနှုတ်ကအနက်ရောင်ကြိုးလေးနဲ့ကျွန်တော်ဆွဲပြမှာဖြစ်ပါတယ်ရန်ဆုံးဒီ solar ကနေထွက်လာမဲ့အပေါင်းကျိုးပေါ့နော်အနီရောင်ကျိုးပေါ့နော်အနီရောင်ကျိုးလေးတွေကကျွန်တော်တို့ဒီ IRF44 ရဲ့ကျွန်တော်တို့11နေပေါ့ဗျာနော်11နေ drain ပေါ့နော် drain 3ပင်စလုံးပေါ့နော်ဒီ FET 3လုံးရဲ့11 3ခုနဲ့ဆက်မှာဖြစ်ပါတယ်ဗျာနော်ခုကျွန်တော်ကဒီဖုန်းလေးနဲ့ပဲပြတ်တယ်လို့ဆွဲရတော့နည်းနည်းလေးလက်တော့နည်းနည်းဝင်ပါတယ်နော်ဆွဲရတာလည်းနည်းနည်းလေးခက်တယ်လို့ပြောရမှာပေါ့ဗျာနော်သူကပန်နေပါတယ်မရှိတော့ကျွန်တော်ကတလူလက်ညှိုးလေးနဲ့ဆွဲရတာဆိုတော့ဒီအတိအကျလုပ်လို့မရဘူးဖြစ်နေနော်အဲ့ဒါလေးတော့ဒီပုံကမလှမပဖြစ်ရင်လည်းနည်းနည်းလေးသိခံပြီးတော့ကြည့်ပေးပါလို့နော်ကျွန်တော်တောင်းမှပါတယ်ဗျအရင်ဆုံးဒါ44တွေရဲ့11နော် drain တွေကို solar ကလာတဲ့အပေါင်းကျိုးအနီရောင်ကျိုးနဲ့နော်ဆက်မှာဖြစ်ပါတယ်ဗျနော်ကဲ drain လေးတွေတော့နော် drain လေးတွေတော့ဆက်ပြီးသွားပါပြီနော် drain လေးပြီးတော့ကျွန်တော်ဘာကိုဆက်မလဲဆိုရင်ခုနက solar လာတဲ့အနီရောင်အပေါင်းကျိုးနဲ့ကျွန်တော်တို့ဒီ50 kilo ohm ပေါ့နော် potential meter လေးရဲ့အစွမ်းငုတ်နဲ့ဆက်လိုက်တာဖြစ်ပါတယ်နောက်တစ်ခါဒီ potential meter ကထွက်လာတဲ့အလဲငုတ်ပေါ့နော်အလဲငုတ်တွေကိုတော့ကျွန်တော်တို့ကဘာနဲ့ဆက်မလဲဆိုရင်ကျွန်တော်တို့ဒီ RS44 ရဲ့ pin number 1ပေါ့နော် gate ပေါ့နော်ဂိတ်တွေအားလုံးနဲ့ဆက်ရမှာဖြစ်ပါတယ်ဗျာနော်ဒီမှာလည်းခဏလေးစောင့်ကြည့်ပေးပါနော်ဆွဲရတာနည်းနည်းလေးလက်ဝင်လို့ပါဟုတ်ကဲ့ဒါဂိတ်တွေအားလုံးလည်းဆက်ပြီးသွားပါပြီเนาะဂိတ်တွေအားလုံးဆက်ပြီးသွားပြီဆိုတော့နောက်တစ်ခါကျွန်တော်တို့အထွက်ဘက်ပေါ့เนาะ RS44 ရဲ့ pin number 3တွေပေါ့เนาะ pin number 3ပေါ့ဗျာเนาะ source ပေါ့เนาะအထွက် source တွေကိုလည်းအရင်ဆုံးကျွန်တော်ဆက်လိုက်ပါမယ်เนาะဒီမှာခရမ်းရောင်လေးနဲ့เนาะ source အားလုံးကိုလည်းအရင်ဆုံးဆက်ပါမယ်ဟုတ်ကဲ့ source 3ခုစလုံးကိုလည်းကျွန်တော်တို့အားလုံးသာဆက်ပြီးသွားပါပြီ source ကနေကျွန်တော်တို့တချို့ကြတော့လည်းဒီ source ကနေ battery ဓာတ်ရိုက်သွင်းတာတွေလည်းရှိတယ်ဒီမှာတော့ကျွန်တော်ကဓ
ဓာတ်ရိုက်မသွင်းညံပါဘူးเนาะအဲ့ဒါကြောင့်မို့ကျွန်တော်ဒီ source ကနေပြီးတော့ fuse လေးခံပြီးတော့ပေါ့နော်20 ampere လောက်ပေါ့နော်20 ampere လောက် fuse လေးခံပြီးတော့ battery ရဲ့အပေါင်းနဲ့ဒါချိတ်လိုက်မှာဖြစ်ပါတယ်ဗျာနော်ကဲ fuse နဲ့ battery ရဲ့အပေါင်းနဲ့ချိတ်ပြီးပြီဆိုတော့ကျွန်တော်က solar ကလာမဲ့ပေါ့နော်အနှုတ်ကြိုးပေါ့နော် solar လာမဲ့အနဲ့ရောင်နှုတ်ကြိုးလေးကိုအရင်ဆွဲပါမယ်ဟုတ်ကဲ့အဲ့ဒီရဆိုလာကလာတဲ့အနဲ့ရောင်ကျိုးကကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ဘက်ထရီရဲ့အနှုတ်ကိုသွားပြီးတော့ဆက်မှာဖြစ်ပါတယ်ဗျာနော်ဆိုလာကလာတဲ့အနှုတ်ကျိုးအနဲ့ရောင်ကျိုးကဘက်ထရီရဲ့အနှုတ်ပေါ့နော်အနဲ့ကိုသွားပြီးတော့ဆက်ရမှာဖြစ်ပါတယ်ကဲဆိုလာအနှုတ်ကျိုးနဲ့ဘက်ထရီအနှုတ်ဘက်ထရီရဲ့အနှုတ်နဲ့ကျွန်တော်တို့ဒါဆက်လိုက်ပါပြီနော်ဆက်ပြီးပြီဆိုရင်ကျွန်တော်တို့ကြံတာကဒီဒိုင်အိုလေးပေါ့နော်10A10 ဒိုင်အုပ်လေးပေါ့နော်အဲ့ 10A10 ဒိုင်အုပ်လေးကိုကျွန်တော်တို့ဒီ source ဘက်ပေါ့နော် source ရဲ့ဘက်ကိုကတ်တုတ်ထားမယ်ဒီဘက်ထရီရဲ့အနှုတ်ဘက်ကိုအနှုတ်ထားမှာပေါ့နော်အဲ့လိုလေးဆက်မယ်ဆက်ပြီးရင်ကျွန်တော်တို့ခုနကဒီ potential meter ကကျန်းနေတဲ့တစားကိုလည်းခုနက solar ကလာတဲ့အနဲ့ရောင်အနှုတ်ကြိုးနဲ့ဒါဆက်လိုက်ရင်ဒါဆင်တဲ့အပိုင်းအလုံးပြီးသွားပါပြီနော်ဒါကျွန်တော်တို့လိုအပ်တဲ့ဒါ solar charge controller လေးပေါ့နော်ဒီကျွန်တော်တို့ဒီ12 volt battery ဘယ်လို battery မျိုးမဆိုပေါ့နော်ကျွန်တော်တို့ဘို့ဒီ charging voltage ကိုလိုအပ်တယ်လို့ချိန်ညှိပြီးတော့အားသွင်းလို့ရမယ်ဒါ solar charge controller လေးရသွားပါပြီနော်ဟုတ်ကဲ့ဒီ solar ပြားလေးရတော့ကျွန်တော်တို့ဒီwatt 200ပေါ့နော် watt 200 solar ပြားလေးနဲ့ကျွန်တော်ခုနကပြတဲ့ဒီ solar charge controller circuit လေးနဲ့ချိတ်ဆက်မှာဖြစ်ပါတယ်ဒီမှာ solar ရဲ့အထွက်ကတော့ကျွန်တော်တို့20.6 volt လောက်ထွက်ပါတယ်เนาะအဲ့20.6 volt ကို battery ကိုဓာတ်ရိုက်မသွင်းမဲ့နဲ့အခုလို charge controller လေးနဲ့သွင်းလို့ရှိရင်ကျွန်တော်တို့ battery သက်တမ်းကိုကြာရှည်ခံမှာဖြစ်ပါတယ်ဗျာเนาะဟုတ်ကဲ့ဒါ solar လာတဲ့အပေါင်းချင်းနောက် solar လာတဲ့အနှုတ်ကိုလည်းဒီ charge controller ရဲ့အနှုတ်ပေါ့ဗျာเนาะအဲ့လိုလေးမှန်ကန်အောင်လေးဆက်ပြီးရင်ကျွန်တော်အရင်ဆုံးဒါမီဒီလေးနဲ့เนาะဒီ charge controller အထွက်ကိုဒါစမ်းကြည့်တာပါเนาะဘိုးအနေများလေးကိုလည်းကျွန်တော်နည်းနည်းလေးချိန်ကြည့်ပါမယ်နော်ဒါကတော့မီလုံးလေးနဲ့ချိန်တာပါတကယ်လို့မီတာတွေဘာတွေမရှိဘူးဆိုရင်လည်းနော်မီဒီလည်းကျွန်းသွားပါအောင်မယ်နော်ဒေါ်လာတစ်လောက်ဆိုရင်ဒါ12 volt ဝန်းကျင်ပေါ့ဗျာနော်တော်တော်လေးလင်းပါနော်ဒါ solar ကနေ charge controller တဲ့ဝင်တယ် charge controller ရဲ့အထွက်ကနေဒါမီလုံးလေးချိန်ပြီးတော့ဒါဘိုးကိုကြိုက်တယ်လို့လိုအပ်တဲ့လောက်ပေါ့ဗျာနော်ဗီဒီယိုအသေးလေးတွေဆိုရင်လည်းအသေးလေးခက်နေပေါ့နော်6 volt 8 volt စသဖြင့်ပေါ့နော်ဘက်ထရီအသေးလေးတွေလည်းသွင်းလို့ရမယ်ဒီလို12 volt ဘက်ထရီအကြီးတွေလည်းသွင်းလို့ရမှာဖြစ်ပါတယ်ဗျာနော်ဒါကြအားမသွင်းခင်မှာကျွန်တော်ဒါဘက်ထရီကိုရင်တန်းကြည့်တာပါနော်6 volt နော်6 volt လောက်ရှိပါတယ်နော်6.1ပေါ့ဗျာနော်အဲ့ဒါလေးကိုကျွန်တော်ဒီ charge controller ကနေဒီအားသွင်းမဲ့ charge ပေါ့နော် setting လောက်မှာတော့ကျွန်တော်14.3 volt နော်14.3 volt လောက်ပါပိုးသေးရင်တော့သေးတယ်လို့ပိုလေးကိုနည်းနည်း short သွင်းပေါ့ဗျာနော်ဘက်ထရီကကြီးရင်လည်းကြီးတယ်လို့ပေါ့နော်အခုဒီမှာတော့ကျွန်တော်က14.3 volt လောက်ချိန်ပြီးတော့အားသွင်းမှာဖြစ်ပါတယ်ဗျာနော်ဟုတ်ကဲ့ဒါ charge controller ကเนาะထွက်လာတဲ့เนาะအပေါင်းနှုတ်ကိုဒါဘက်ထရီကိုမှန်ကန်အောင်လေးချိတ်ဖို့လိုပါတယ်เนาะဒါအားသွင်းနေပါပြီကျွန်တော်တို့အနည်းနဲ့အပေါင်းနှုတ်မှားချိတ်လို့မရပါဘူးเนาะကျွန်တော်9နာရီလောက်အားသွင်းပြီးတော့ဘိုးတစ်ချက်ပြန်ပြီးတော့တိုင်းကြည့်ပါမယ်နော်9နာရီလောက်အားသွင်းပါတယ်အားသွင်းပြီးတဲ့အခါမှာတော့ဒီမှာ17.9 ခွန်ပေါ့နော် 11.97 volt လောက်ရှိပါတယ်နော်ဒါအားသွင်းချိန်ကတော့ကျွန်တော်တို့9နာရီလောက်ပေါ့ဗျာနော်ပြည့်တော့မပြည့်သေးပါဘူးနော်ဟုတ်ကဲ့အခုရှိတဲ့ဘိုးအတိုင်းကိုကျွန်တော်12 volt မီဒီလေးနဲ့เนาะစမ်းကြည့်မှာဖြစ်ပါတယ်အဆင်ပြေပါတယ်ဗျာနော်လင်းအားလည်းကောင်းပါတယ်နော်12 volt တော့မပြည့်သေးဘူးပေါ့ဗျာနော်ဒါပေမဲ့သုံးလို့ရပါပြီเนาะ inverter ရှိရင်လည်း inverter နဲ့ inverter မရှိရင်လည်းဒီလို DC မီးချောင်းတို့မီးသီးတို့စသဖြင့်သုံးလို့ရပါပြီအဆင်ပြေပါတယ်เนาะဟုတ်ကဲ့ကျွန်တော်ဒီ channel ကိုလည်း subscribe မလုပ်ရသေးရင်လည်း subscribe လေးတွေเนาะ like and share လေးတွေနဲ့အားပေးပါအောင်လို့เนาะမြတ်တာရက်ခံပါတယ်ဗီဒီယိုလေးကိုကြည့်ရှုပေးခဲ့တဲ့ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းတွေအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာ